Hallelujah. Hello, Minglava. Near the 12 Yadkin, Chisu Chima Mare, Luna. General the Tindori, Kuguichin in a patepiro, the Lose, Pianle, a sapu, Maya Divi, the Chamai Winitana, Piambio Major, Sapu Kugue, Chima, Bari Pian Saint Ham, Les Repeated Sali Roda, Twalavi, Chide Kama, Tonganamo, the Camareo. Organ Muima Piatayame, the Lessibu writer ready Piacenta, maybe my Lutonze loud, but choppy qua virola, Lutonze the Siwea me, so Lumia Chinquebi Lobabania, so Janelli wrote the new volume, the Pianole, good Pionijare, new normal, repose and Thima, General the Nelly, Chuyali, Kakeshin and Ludaliu, Tacha, Bowlen and Piacia met the bullshit, no? Aku di COVID-19 ဖြစ်ပြီးတဲ့အခါတကဘာလုံးမှာဒီကပ်ရောဂါဖေးချောက်နော်လူနေမှုပုံစံတွေကနေစပြီးတော့မှကျူစီးပွားရေးဘာညာမှာကျွန်တော်တို့အတွက်စိန်ခေါ်မှုအသစ်တွေအများကြီးကိုကျွန်တော်တို့တွေ့ရနော်ဆိုတော့အဲ့ဒီစိန်ခေါ်မှုတွေထဲမှာကျွန်တော်တို့ကအောင်မြင်တဲ့သူတွေစိန်ခေါ်မှုအနိုင်ယူပြီးတော့အောင်ပွဲခံတဲ့လူတွေဖြစ်ဖို့ဒီနေ့လဲကျွန်တော်နှုတ်ကပတ်တော်နဲ့နော်ဆိုတော့အတီးဒီရဲ့အသက်တာကိုအားပေးလိုပါတယ်အာမင်ဆိုတော့ကျွန်တော်ကောင်းစဉ်လေးပေးထားတယ်နော် we are the champion ဆိုတော့champion ဖြစ်ဖို့ကဒီ champion အနိုင်ထိုးမှနိုင်မှ champ ဖြစ်တာနော်ဆိုတော့လမ်းဘေးကလူနဲ့စိန်ခေါ်ပြီးထိုးလို့ champ မဖြစ်ဘူးဥပမာထားလိုက်ပါတော့ကျွန်တော်ကမြန်မာလက်ဝဲမှာchampion ဖြစ်ချင်တယ်ဆိုရင်လက်ရှိမြန်မာလက်ဝဲ champion ကိုစိန်ခေါ်ပြီးတော့ထိုးပြီးတော့နိုင်မှဒါကျွန်တော် champion ဖြစ်မှာဟောကျွန်တော်လမ်းဘေးကလူချင်းချင်းရန်ဖြစ်ပြီးနိုင်လို့အဲ့ဒါမြန်မာလက်ဝဲ champion မဖြစ်ဘူးအဲ့တော့ champion ဖြစ်ချင်ရင်လက်ရှိ champion စိန်ခေါ်ပြီးတော့အနိုင်ယူရမယ်အဲ့တော့စဉ်းစားကြည့်ရင်လက်ရှိ champion ကိုဟုတ်လားဒီလက်ရှိမြန်မာလက်ဝဲ champion ကိုဆိုသူလင်းကဘယ်လိုစိန်ခေါ်ပြီးအနိုင်ထိုးမလဲသေသွားမှာပေါ့နော်ပြောပါဟိုကဒူးတွေတရောင်ကြီးကျွေးလိုက်တက်တက်ပြောပါပြောချင်တာဟာမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးဆိုတော့လောကကြီးမှာမကြာခဏကျွန်တော်တို့မဖြစ်နိုင်ဘူးလို့ကျွန်တော်တို့စဉ်းစားမိတယ်ထင်မိတယ်တွေးမိတယ်အခက်အခဲပြဿနာတွေရှိတတ်တယ်ဒါပေမဲ့အဲ့ဒီမဖြစ်နိုင်ဘူးဆိုတဲ့အထဲမှာတင့်ကိုဖယားကဖြစ်စေနိုင်တယ်ဟာလေလုယာအာမင်ဆိုတော့ဒါရိုးလေးပါကျွန်တော်အမြဲတမ်းကြားဘူးနေကြအကြောင်းအရာဆိုတော့တမန်ကျမ်းစာထဲမှာဒါ true story ဟိုအေးရဝင်ပုံပြင်မဟုတ်ဘူးနော်တကယ်ဖြစ်ရမှန်တကယ်ရှိခဲ့တကယ်ဖြစ်ခဲ့တဲ့အရာနော်ကျွန်တော်အမြဲတမ်းကြားဘူးနေကြဒါဝိဒ်နဲ့ဂေါလိယဆိုတော့ဒါဝိဒ်နဲ့ဂေါလိယကဘလို့မှဒါဝိဒ်ဒီဂေါလိယကိုမနိုင်နိုင်ဘူးနိုင်တဲ့အခြေအနေမှာမရှိဘူးဒါပေမဲ့ကျွန်တော်တို့သိပြီးသားဒီအကြောင်းအရာကိုဒါဝိဒ်ကဘလို့မှမနိုင်နိုင်ဘူးထင်ရတဲ့ဂေါလိယကိုနိုင်သွားတယ်အဲ့ဒါဘသူရဲ့မဆာခြင်းလဲဆိုတော့ဖယားရဲ့မဆာခြင်းနဲ့နိုင်တာ2013တုန်းကကဘာကြီးမှာစာအုပ်တုပ်ထွက်တယ်နော်ဒီ Malcolm Timothy Gladwell ဆိုတဲ့ပုဂ္ဂိုလ်ကThe Art of the Battling Giant ဆိုတဲ့စာအုပ်နော်ဆိုတော့2013တုန်းထွက်တယ်သူက New York Times bestseller စာရင်းဝင်တယ် base ကဒါပဲဒါဝိဒ်ကဂေါလိယကိုနိုင်သွားတယ်ဆိုတဲ့ဟာကိုအခြေပြုတ်ပြီးတော့မှကုမ္ပဏီသေးသေးလေးတွေကအကြီးတွေကိုအလဲထိုးသွားတာမဖြစ်နိုင်ဘူးလို့ထင်ရတဲ့ကုမ္ပဏီအကြီးတွေကိုကုမ္ပဏီသေးလေးတွေကပြန်ပြီးတော့စီးပွားရေးလောကမှာပြန်ပြီးတော့အနိုင်သွားတဲ့အကြောင်းကိုသူရေးပြတယ်အဲ့ဒီစာအုပ်ကိုဖတ်ပြီးတော့မှဒီစီးပွားရေးလောကထဲမှာဆက်ပြီးတော့မှအကျိုးခံစားတဲ့လူတွေအများကြီးကိုလည်းတွေ့ရတယ်နော်အဲ့ဒါကြောင့်ဒီနေ့ယုံကြည်သူတွေနော်တမန်ကျမ်းစာထဲမှာကျွန်တော်တို့ပြောထားတဲ့အရာတွေကကျွန်တော်တို့ရဲ့လက်တွေ့ဘဝထဲမှာလက်တွေ့အသက်တာထဲမှာလည်းသိမြင်ခံစားဖို့ဖြစ်တယ်ဟာလေလုယာကျမ်းစာဖတ်ပြီးတော့ကျမ်းစာထဲမှာပါတယ်ဟိဆိုပြီးတော့ထားဖို့မဟုတ်ဘူးအဲ့ဒီကျမ်းစာထဲမှာရေးထားတဲ့အရာတွေကကျွန်တော်တို့ရဲ့ဘဝထဲမှာကျွန်တော်ရဲ့အသက်တာထဲမှာလည်းခံစားဖို့ဖြစ်တယ်နော်အဲ့တော့ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး16မှာနော်အငယ်7ကနေဖတ်တဲ့အခါယူဒပြည်ဗက်လင်မြို့အေဖရအယသားဖြစ်သောဒါဝိဒ်ရဲ့ဘယေရှဲသည်သား8ယောက်ရှိ
ရှောလူလက်ထက်၌ထိုသူသည်အသက်ကြီးသောသူ၏အရာရှိ၏ယေရှဲ၏သားတို့တွင်အသက်အကြီးဆုံးသောသူ၃ယောက်တို့သည်စစ်မှုကိုထမ်း၍ရှောလူနောက်သို့လိုက်ကြ၏သူတို့အမည်ကားသားဦးအေလျာဘဒုတိယသားအဘိနဒပ်တတိယသားရှိမာသည်ဒါဝိဒ်သည်အငယ်ဆုံးသောသားဖြစ်၏သားကြီး၃ယောက်တို့သည်ရှောလူနောက်တော်သို့လိုက်ကြတော်လဲဒါဝိဒ်သည်မလိုက်ဗက်လင်မြို့မှာမိမိအဘ၏သိုးတို့ကိုထိန်းချောင်းခြင်းကပြန်သွားလေ၏ဖိလိတိလူသည်အရက်40ပတ်လုံးနာနဲ့တစ်ခါညဦးတစ်ခါချင်းကပ်၍ကိုကိုပြ၏ထိုအခါယေရှဲသည်မိမိသားဒါဝိဒ်ကိုခေါ်၍တင့်အကိုတို့အဖို့ဤပေါက်ပေါက်တေဖာနှင့်ဤမုံဆယ်လုံးတို့ကိုယူ၍အကိုတို့ရှိရာတတ်တော်သို့ပြေးသွားလော့ဤဒိန်ငယ်ဆယ်လုံးကိုလည်းယူ၍သူတို့တတ်မှုအားဆက်လော့တင့်အကိုတို့သည်ကျမ်းမာခြင်းရှိသည်မရှိသည်ကိုကြည့်ရှုပြီးမှသူတို့ထံမှာတက်သေးတစုံတစ်ခုကိုခံယူလို့ဟုမှာလိုက်လေ၏ဒါဝိဒ်ရဲ့အကိုအကြီးဆုံး၃ယောက်ကရှောလူရဲ့စစ်တပ်ထဲမှာစစ်မှုထမ်းတယ်အဲ့ဒီအချိန်မှာဂေါလိယတ်ကလာပြီးတော့မှစိန်ခေါ်နေတဲ့အချိန်ရက်ပေါင်း40ရှိပြီနော်ဒီလိုပြောတယ်အဲ့တော့ဒါဝိဒ်ကိုသူ့အဖေကဒီစစ်တပ်ထဲမှာအမှုထမ်းနေတဲ့အကိုရီစီကိုမုံပို့ခိုင်းတယ်ပြီးတော့မှတခါတည်းမှားလိုက်တယ်မုံပို့တယ်ဆိုတာရည်ရွယ်ချက်ကငါသားတွေရှိရောရှိသေးရဲ့လားပေများသေးကုန်ပြီလားဒါကြောင့်တင့်ကိုတို့ကျမ်းမာရဲ့လားမကျမ်းမာရဲ့လားဆိုတာကိုတခါတည်းကြည့်လာခဲ့အဲ့တော့ပြောရရင်ဒီစစ်မြေပြင်ကိုဒါဝိဒ်ကစစ်တပ်ကိုဒါဝိဒ်ကရောက်လာပြီမဲ့အဲ့ဒါစစ်တိုက်ဖို့လာတာမဟုတ်ဘူးဂေါလိယတ်နဲ့တိုက်ဖို့လာတာမဟုတ်ဘူးအကိုတွေကိုမုံလာဖို့တာအဖေကခိုင်းလိုက်လို့ဒါဝိဒ်ကသူ့ဘာသူတိုးချောင်းနေတာတိုးချောင်းနေနဲ့သူ့ဖေရက်ခေါ်ပြီးတော့လာသားရီသွားဟိုမှာမင်းကိုတွေမုံသွားပူစမ်းဆိုတော့မုံလာပို့ရင်းနဲ့အဲ့ဒီဂေါလိယတ်ရဲ့စိန်ခေါ်တံကိုဒါဝိဒ်ကြားတဲ့အခါဒီဂေါလိယတ်နဲ့တိုက်ဖို့ဖြစ်လာတယ်ပြောရရင်ဒီနေရာကိုလာတဲ့အချိန်တုန်းကတိုက်ဖို့ဆိုရရည်ရွယ်ချက်နဲ့လာတာမဟုတ်ဘူးဒါကြောင့်သူကစစ်ပွဲအတွက်ဘာမှလည်းမပြင်ဆင်လာဘူးသူဟာသူတိုးချောင်းနေနဲ့ကောက်ကက်ပြီးထလာဆိုတော့တိုးချောင်းသားအဝတ်စားလေးနဲ့ဒီသူ့မှာရှိတဲ့လောက်လွဲလေးနဲ့ကြောက်ခဲလေးနဲ့ဒါလေးနဲ့ပဲထွက်လာတာပြောချင်တာကသူမျောလင့်ထားတဲ့အရာမဟုတ်ဘူးဒီတိုက်ပွဲကနော်ဒါပေမဲ့ဂေါလိယတ်စိန်ခေါ်တံကိုကြားတဲ့အခါသူမနေနိုင်လို့ထွက်တိုက်တာအဲ့တော့ဒါဝိဒ်ရဲ့အသက်တာထဲမှာအပြောင်းလဲတစ်ရက်ကိုစကြုံသွားတာအဲ့တော့ဒီနေ့ဒီ COVID-19 ကဒီလိုဖြစ်မယ်လားဆိုတာကျွန်တော်တို့မျှော်လင့်ထားတဲ့အရာမဟုတ်ဘူးနော်စီးပွားရေးတွေခက်ခဲမယ်ဆိုတာကျွန်တော်မျှော်လင့်ထားတဲ့အရာမဟုတ်ဘူးဒါအိမ်ထဲကနေအိမ်ကြီးမထွက်ဘဲနဲ့အထဲမှာပဲနေရမယ်ဆိုတာမျိုးကျွန်တော်မျှော်လင့်ထားတဲ့အရာမဟုတ်ဘူးနော်ကျွန်တော်အခုဆိုရင်ကျွန်တော်က mask တက်တဲ့ယဉ်ကျေးမှုဖြစ်သွားပြီနော်ဆိုတော့ကျွန်တော်စဉ်းစားထားတဲ့နောက်ကျရင်ခရီးတွေသွားရင်လည်းဒီ mask ကတော့အများအားသုံးတော့မှာတစ်ချိန်လုံးကကျွန်တော်ခရီးတွေသွားတဲ့အခါဒီ international ခရီးတွေမှာတခါတလေတွေ့တယ်တချို့လူတွေနော်ခရီးသွားတဲ့ဒီဧည့်သည်တွေထဲမှာတချို့လူတွေကသူတို့ mask တက်ပြီးတော့ခရီးသွားကြတယ်ဒါပေမဲ့အဲ့တော့ကျွန်တော်စိတ်ထဲမှာဒီကောင်လေးကနည်းနည်းကြီးကျယ်တယ်ကွာအဲ့လိုနော်ဘာလဲကွာ mask တက်ထားတယ်ပါညာဘယ်သူမှမတက်ဘူးလေတယောက်စားနှစ်ယောက်စားပဲတချို့တွေကသူချမ်းမာရေးအတွက်ကိုရီးယားတော့မသိလို့ပေါ့သူကပဲသူစီမာလားသူကအဆုတ်တွေအားနေလို့ဒီသူလေရှူတဲ့ဟာသူများအတွက်အနှောက်အယှက်ဖြစ်မှာဆိုလို့သူတက်တာလည်းဖြစ်နိုင်သလိုလားလေရင်ထိုင်ကုန်တော့ပူကထိုင်တဲ့အခါကိုဘေးနာလူကဒါအဆုတ်ယောဂါတော့ဆိုတာဒါလေထဲကနေပူကပြတ်နိုင်တာဟုတ်အဲ့လိုခုမှဆိုလို့သူတက်တာလားလို့ဒါပေမဲ့အဲ့ဒီအချိန်တုန်းကဒီလိုတက်လာတဲ့လူကိုကျွန်တော်တို့ကိုယ်တိုင်စိတ်ထဲမှာအမြင်တစ်မျိုးဒီကောင်ကြည့်ကြရလားဗာလဲဗာညာဆိုတဲ့အမြင်တစ်မျိုးအခုကျတော့ကိုယ်တိုင်ကဒီလိုတက်မယ်လို့စဉ်းစားသွားပြီပြောချင်တာကျွန်တော်တို့ကဘာကြီးမှာလူနေမှုစနစ်ပုံစံပြောင်းသလိုကျွန်တော်တို့မထင်ထားတဲ့မျှော်လင့်ထားတဲ့အပြောင်းလဲတည့်ရနဲ့ကျွန်တော်ရင်ဆိုင်ရတဲ့အချိန်ခုနပြောသလိုဘုရားကျောင်းတွေပြန်စရင်တော့မှဟာလား6ပေခွာထိုင်ရမယ်ဆိုတော့တကယ်တမ်းပြောရင်ဘုရားကျောင်းမှာကျွန်တော်တို့အသင်းတော်မိသားစုတွေတွေ့ပြီးတော့လားမိသားဟာပြုကြတယ်ဆိုတာတယောက်နဲ့တယောက်တင်းရင်တနည်းဖက်လဲတကင်းနွေးနွေးထွေးထွေးဒီလိုမျိုးဆက်ဆံကြတာလေအခုကတွေ့တယောက်တွေကဟေးဟိုင်းဆိုပြီးတော့ဟာနာမကန်နေနော်၆ဝီခွာပါညာဆိုတာမနှွေးထွေးဘူးလေနော်မနှွေးထွေးကျွန်တော်တို့ကမြစ်တာဟာတွေ့ရင်တယောက်နဲ့တယောက်တခါလေးပွေဖက်ပြီးတော့နှုတ်ဆက်ကြပါညာဒီလိုသွားတာလေနော်ဆိုတော့အခုကဆိုတော့ဟို
ပြောနေတာကျွန်တော်တို့မျောလင့်မထားတဲ့အပြောင်းလဲတရက်ကိုကျွန်တော်တို့လည်းရင်ဆိုင်ရမယ့်အချိန်ဒါကိုပြောချင်တာအဲ့တော့ဒါလေးတွေကတော့ဘာမှမဟုတ်ပြီပဲတချို့စီးပွားရေးသမားတွေဟာနော်လုပ်ငန်းလုပ်တဲ့လူတွေအတွက်ကြတော့သူတို့အတွက်ကဒါကြီးမားတဲ့စိန်ခေါ်မှုတစ်ခုဖြစ်လာတယ်ပြောင်းလဲတရက်ဖြစ်လာတယ်နော်အခုပညာရေးတွေဆိုရင် online အသင်ပေးလို့ပြောတယ်ဟလာကျွန်တော်နဲ့ပတ်သက်တဲ့ဒါမိသားစုတွေကတချို့တွေဘယ်လိုလဲဆိုprivate school မှာထားတဲ့ကလေးတွေဘာညာအင်္ဂလိပ်ကျောင်းမှာထားတဲ့ကလေးဆရာကြီးတို့က online ကနေပြီးတော့မလေးတခါလေအိမ်မှာသူစိန်နဲ့နားထောင်တာဟာတခါကျရင်ဖွင့်ထားပြီးလူကပျောက်နေတာဟာဒါအဲ့တော့မိဘတွေကလည်းကြည်ပေးရတယ်ခဲလို့ရတယ်ဟာကျမတို့ကတော့ကိစ္စရှိလို့တော့အိမ်ကလူမှာခဲ့ရတယ်သူဒီအချိန်မှာတင်မယ်နော်တင်တဲ့အချိန်မှာငြိမ်ငြိမ်နားထောင်လားမထောင်လားကြည့်ထားပေးဦးနော်ဘာညာဆိုတော့နည်းနည်းခက်တဲ့အရာပေါ့လေနော်တရားကပြောတယ်ဟိုသူတို့အခုမှစပြီးတော့မှမြန်မာစာတင်တဲ့အခါမှာဒီလိုလက်ရေးတာအရင်တော့ကျွန်တော်တို့ငယ်တော့ကျောင်းမှာရေးတယ်ဟေးဆိုရင်ဆရာမလိုက်ကြည့်တရားချင်းလိုက်ကြည့်ပြီးတော့လာလက်ကလေးတွေတောင်ကင်ပြီးတော့ဒီလိုရေးပေးတာအခုအဲ့လိုမလုပ်ပေးနိုင်ဘူးဆိုအိမ်ကမိဘတစ်ခါပြန်ခဲလို့ရတယ်ဆိုတော့လူပညာရေးသင်ကြားမှုတွေမှာလည်းဒါကျွန်တော်တို့စိန်ခေါ်မှုတွေကြုံရတယ်စီးပွားရေးလောကနေပေအလုံးငန်းတွေအသီးသီးအားဒါအခုချိန်မှာပြောရရင်တော့အပြောင်းလဲတစ်ရက်ကိုအားလုံးရင်ဆိုင်နေရတကဘာလုံးပဲကျွန်တော်ယုံကြည်သူတွေအသီးသီးဒါကဘာနဲ့ချီကဘာလုံးချီပေါ့ကျွန်တော်တို့ကကြီးမားတဲ့အပြောင်းလဲတစ်ရက်ကိုစပြီးကြုံတဲ့အချိန်အဲ့တော့ဒါဝိကလည်းဒီအပြောင်းလဲတစ်ရက်ကိုကြုံရတာပဲနော်တကယ်တော့သူလာတာရိုးလေးအကိုရီကိုမုံလာပို့တာအကိုရီနေကောင်းနေဆိုရင်ပြန်ပြီးတော့အဖေကိုပြန်ပြောရုံပဲဒါပေမဲ့အဲ့ဒီနေရာကိုရောက်တဲ့အချိန်မှာဒီဂေါလိရဲ့စင်ခေါ်တဲ့ကိုကြားတဲ့အခါဒါဝိကတိုက်ဖို့ဖြစ်လာတယ်ဖြစ်လာကောင်းပြီဒီလိုပြောတယ်ဒါဝိသည်နဲ့စောစောထ၍တိုးတို့ကိုတိုးရင်း၌အပ်ပြီးလင်အဘမှားလိုက်သည့်အတိုင်းစားစရာကိုယူသွား၍ရိတ်ခါလှဲထားရာသို့ရောက်သောအခါဣသရေလတပ်သားတို့နှင့်ဖိလိတိတပ်သားတို့သည်စစ်ခင်းချင်း၍စစ်တလင်းတို့ခြေလျက်စစ်တိုက်မည်အတန်နှင့်ကြွေးကြော်ကြ၏ဒါဝိဒ်သည်မိမိ၌ပါသောအရာတို့ကိုရိတ်ခါဆောင်လက်၌အပ်ထားပြီးလင်တပ်သားစုတဲသို့ပြေး၍မိမိအကိုတို့ကိုနှုတ်ဆက်၏သူတို့ပြောစဉ်တွင်ဖိလိတိလူဂါသမြို့သားဂေါလိယအမည်ရှိသောသူရဲသည်ဖိလိတိတပ်ထဲကထွက်လာ၍ယမန်ကဲ့သို့ပြောဆိုသည်ကိုဒါဝိဒ်သည်ကြားလေ၏ဣသရေလလူအပေါင်းတို့သည်ထိုသူကိုမြင်သောအခါအလွန်ကြောက်ရွံ့၍ပြေးကြ၏သူမုံလာပို့ရင်းနဲ့အဲ့ဒီအချိန်မှာခုနဂေါလိယကထွက်လာပြီးတော့စိန်ခေါ်တဲ့အရာကိုကြားတယ်အဲ့တော့ဂေါလိယစိန်ခေါ်တာကိုကြားတဲ့အခါတဲ့ဣသရေလတွေကကြောက်ပြီးတော့ပြေးတယ်တဲ့ကြောက်ပြီးပြေးတယ်ဘာဖြစ်လို့လဲလို့ကြည့်တဲ့အခါဒီဘက်မှာကြည့်တဲ့အခါကျွန်တော်တို့မြန်မာကျမ်းစာမှာတော့ဂေါလိယကိုစစ်သူရဲလို့ရေးတယ်နော်အင်္ဂလိပ်ကျမ်းစာချမ်လို့ရေးတယ်ချမ်နော်သူကတကယ်စစ်တိုက်တဲ့နေရာချမ်ပဲအဲ့တော့ပြေးတယ်ဘာလို့ပြေးလဲဆိုတော့ဒီဘက်မှာရှေ့ပိုင်းမှာဖတ်ရင်ဂေါလိယရဲ့အခြေအနေသူ့ရဲ့ကိုယ်ခန္ဓာအခြေအနေကိုဖော်ပြထားတယ်အရက်ကမြန်မာလူတော့6တောင်တထွာလို့ရေးတယ်9ပေကျော်10ပေလောက်ရှိတာအဲ့လောက်ရှိတာပြီးတော့မှသူဝတ်တဲ့အခွက်90အချိန်ရှိသောကြေးဝါချက်အင်ဂျီကိုဝတ်၏သူ့ကိုယ်ပေါ်မှာဟာလာကျွန်တော်ရုပ်ရှင်တော်တွေ့ဘူးလိမ့်မယ်နော်အများလူတွေလာမှန်ချော်ထွက်သွားတယ်တန်ကိုချက်အင်ဂျီအဲ့ခေတ်တော့ဓာတ်တွေလှန်နေတဲ့ဟာတယောက်ချင်းတိုက်ကြတဲ့အခါသူများဓာတ်နဲ့ခုတ်ရင်ကိုမထိအောင်တန်ကိုချက်အင်ဂျီအဲ့ဒါအချိန်90ရှိတယ်နော်ဆိုတော့ဒီခေတ်ဟိုနဲ့တွေ့ရင်ပေါင်နဲ့တွေ့ရင်125ပေါင်57 kg ရှိတယ်58 kg ရှိတယ်အဲ့လိုလေးတဲ့ဟာယူဝတ်ထားတာကျာဂေါလိယကဂျင်မီပါလေကစားထားတယ်ဆိုတော့စိတ်ပတ်ကြပါနဲ့ဘယ်တော့ဒီဟာဝစ်စုံနေနော်125ပေါင်ကျွန်တော်မိမကိုလုံးလောက်ရှိတယ်ဟာအဲ့ဒါယူထမ်းတာယူထမ်းတာအဲ့တော့နေရကောင်ကြီးမဟုတ်ဘူးလေအချီလေအဲ့ကြောင့်ဂေါလိယထွက်လာတာနဲ့ပြေးလာတဲ့အကုန်လုံးကြောက်ပြီးပြေးလာတဲ့နော်ဒါပေမဲ့အဲ့ဒီမှာဘာစတွေ့ရလဲဆိုတော့ဒါဝိဒ်ကလုံးဝမကြောက်ဘူးဟာလေလုယာတကယ်ယေရှုကအမြဲတမ်း don't be afraid ဆိုတဲ့စကားကိုပြောတယ်မကြောက်နဲ့ဘာဖြစ်လို့လဲကျမ်းစာ
ဖယားသခင်သည်ကြောက်တတ်သောစိတ်တော်ကိုပြီးတော်မူသည်မဟုတ်အဲ့တော့ပြောမယ်ဒီနေ့ကျွန်တော်တို့ရင်ဆိုင်ရမယ့်စိန်ခေါ်မှုအသစ်တွေတွေ့ကြုံရမယ့်အခြေအနေအသစ်တွေကိုသင်ကြောက်နေဖို့မဟုတ်တင်းရဲ့စီးပွားရေးနဲ့ပတ်သက်လို့တင်းရဲ့ချမ်းသာရေးနဲ့ပတ်သက်လို့တင်းရဲ့လုပ်ငန်းခွင်နဲ့ပတ်သက်လို့လောကကြီးထဲမှာတင်းအသက်ရှင်တဲ့အချိန်မှာဖယားအသင်ကိုကြောက်ရွံ့တော်သူဖြစ်ဖို့အလိုမရှိဘူးအဲ့တော့ဒါဝိဒ်ကရှုံးတာတွေနိုင်တာတွေမသိဘူးနံပါတ်1သူ့အထက်မှာလုံးဝကြောက်ရွံ့ခြင်းမရှိဘူးတိုက်မယ်ဘာဖြစ်လို့လဲဟာဒီအရေးပြားလေးချင်းမခံတဲ့လူကဘာကိစ္စငါတို့စော်ကားနေတာလဲအဲ့ဒီဖယားကိုစော်ကားပြီးပြောတဲ့ကောင်ငါတိုက်မယ်အဲ့တော့ဒါဝိဒ်ရဲ့အထဲမှာလုံးဝမကြောက်ဘူးရင်ဆိုင်မယ်ဒီနေ့လောကကြီးထဲမှာကျွန်တော်တို့ရဲ့အသက်တာထဲမှာအဲ့ဒီရင်ဆိုင်ရဲတယ်ဆိုတဲ့တတ်တည်လို့တယ်အဲ့တော့ကျမ်းစာမှာဒါဝိဒ်အကြောင်းကိုကြည့်တဲ့အခါဒီလိုပြောတယ်ဒါဝိဒ်ကသူရေးထားတဲ့အရာရှိတယ်ဒီတိုက်ပွဲမတိုက်ခင်တည်းကသူရေးထားတာသူကြောင်းရင်းနဲ့ရေးထားတာတင်မင်းရေလွန်မှုသောချိန်တည်းသူရှောက်သွားတော့လေဘေးအန္တရာယ်ကိုမကြောက်အကြောင်းမူကားကိုရောသည်အကျွန်ုပ်နှင့်တူရှိတော်မူသည်ဖြစ်ဟာလေလုယာအာမင်အဲ့တော့ရင်ဆိုင်မဲ့ဘယ်အရာကိုမှငါမကြောက်ဘူးဘာကြောင့်လဲဖယားငါနဲ့အတူရှိတယ်အဲ့တော့ဒီနေ့ယုံကြည်သူကရင်ဆိုင်မှုတတ်သိရှိတယ်ရင်ဆိုင်ရဲတယ်ဆိုတာသူ့ရဲ့စိတ်ချမှုကငါနဲ့အတူဖယားရှိခြင်းငါနဲ့အတူဖယားရှိခြင်းငါနဲ့အတူဖယားရှိခြင်းအဲ့ဒီဖယားရှိခြင်းနဲ့သူကလောကကြီးကိုရင်ဆိုင်မယ်အဲ့ဒီတတ်သိအဲ့ဒီရဲရင်ခြင်းယုံကြည်သူရဲ့အသက်တာထဲမှာရှိတယ်အဲ့တော့ဒါဝိဒ်တိုက်မယ်လို့ပြောတဲ့အခါလူတွေကဒီလိုပြောတယ်ဒါဝိဒ်ကလည်းထိုဖိလိတိလူကိုတတ်၍ဣသရေလအမျိုးခံသောအဆက်ကွဲခြင်းကိုပယ်ရှင်းသောသူသည်အဘယ်အကျိုးကိုရလိမ့်မည်နည်းအသက်ရှင်တော်မူသောဘုရားသခင်၏ဗိုလ်ခြေတို့ကိုကျိမ်းပရမည်အကြောင်းအယေပြားလိခြင်းကိုမခံသောထိုဖိလိတိလူသည်အဘယ်သို့သောသူဖြစ်သည်နည်းဟုမိမိအနားမှာရှိသောသူတို့အားမေးမြန်းလျင်သူတို့ကထိုလူကိုတတ်သောသူသည်ဤမည်သောအကျိုးကိုရလိမ့်မည်ဟုယမန်ကဲ့သို့ပြောဆို၏အပေါ်မှာပြောထားတယ်ဣသရေလအမျိုးကိုချင်းပါလေသူ့ကိုတတ်သောသူအားရှင်ဘုရင်သည်ကြီးသောစည်းစိမ်နှင့်ချီးမြှောက်၍သမီးတော်ကိုလည်းပေးစားတော်မူမည်ထိုသူ၏အဆွေမျိုးကိုလည်းဣသရေလနိုင်ငံတွင်မင်းမှုလွတ်တော်မူမည်ဟုပြောဆိုကြ၏အဲ့ဒီဂေါလိယကိုတိုက်လို့နိုင်သွားတဲ့လူကိုတဲ့ဘုရင်ကတဲ့သူ့သမီးတော်နဲ့ပေးစားမှာတဲ့ပြီးတော့တဲ့သူနဲ့ပတ်သက်တဲ့အမျိုးတွေကိုတဲ့ဒီဣသရေလနိုင်ငံတိုင်းမှာနိုင်ငံအတွင်းမှာတဲ့မင်းမှုလွတ်စေမယ်ဆိုတာ tax အခွန်ပေးစရာမလိုဘူးအခွန်မဆောင်ခိုင်းဘူးပြီးတော့မှဒီဘုရင်အုပ်ချုပ်တဲ့တိုင်းပြည်တွေမှာဘုရင်တွေစီမှာစစ်မှုထမ်းပေးရတယ်အဲ့ဒါလည်းထမ်းစရာမလိုဘူးအဲ့တော့ဂေါလိယကိုတိုက်လို့နိုင်ရင်ဘုရင်သမီးနဲ့လည်းရမယ်အခွန်လည်းဆောင်စရာမလိုဘူးဘုရင်စီမှာစစ်မှုလည်းထမ်းပေးစရာမလိုဘူးဘုရင်ကဒီလိုမျိုးကြော်ညာထားတာဘာလို့လဲဂေါလိယကိုတိုက်မဲ့လို့မရှိလို့တစ်ဖက်ကစဉ်းစားရင်ဒါဝိဒ်ကသူ့ကြောင့်သားဆိုတော့တစ်သက်လုံးဒါဘုရင်သမီးနဲ့တော့ညားစရာအကြောင်းမရှိဘူးဒါဝိဒ်တို့အခွင့်အရေးပဲနော်ဆိုဒီအတိုင်းဆိုရင်တော့မှထားပါတော့ဒါဝိဒ်ကဘုရင်သမီးနဲ့ကြိုက်နေဆိုတော့ဘုရင်ကသဘောမတူတာလုံးနေမှာလေအာမင်းငါသမီးနဲ့ဒီတိုးချောင်းသားကောင်လေးတော့မပေးသားနိုင်ဘူးဘာညာဟုတ်မှာဒါဝိဒ်အသေးရိုက်ကိုကြီးဒရာမာရိုက်ခင်းနေရမှာဟုတ်မှာအခုကဘယင်ကိုကလူလာလာရင်မင်းဂေါလိယကိုနိုင်အောင်တိုက်တဲ့လူဆိုရင်တော့ငါသမီးနဲ့ပေးစားမယ်ဆိုတော့ဒါတစ်ဖက်ကစဉ်းစားရင်ဒါဝိဒ်အတွက်ဒါအခွင့်အရေးတစ်ခုပဲဘယင်သမက်ဖြစ်မယ်အခွန်ပေးစရာမလိုဘူးစစ်မှုထမ်းရတဲ့အခွင့်အရေးလွတ်မယ်နော်အဲအောင်ပြောမယ်တခါတလေလောကကြီးထဲမှာတင်းရဲ့စီးပွားရေးမှာချမ်းသာရေးမှာတင်းလုပ်ငန်းတွေနဲ့ပတ်သက်လို့စိန်ခေါ်မှုတွေဟာတင်းအတွက်အခွင့်အရေးတွေ opportunity တွေဖြစ်နိုင်တယ်တင်းရဲ့ရှေ့ကိုတိုးတက်လာဖို့အတွက်တင်းဘဝအဆင့်မြင့်လာဖို့အတွက်တင်းတို့အခွင့်အလမ်းတွေဖြစ်နိုင်တယ်ဒါပေမဲ့ဒါဝိဒ်ကတော့ခုနပြောတယ်တိုက်တဲ့အခါမှာဒါတွေကအဓိကမဟုတ်ပါဘူးဘုရင်သမီးကိုလိုချင်လို့လည်းမဟုတ်ဘူးအခွန်လိုချင်လို့လည်းမဟုတ်ဘူးဒါဝိဒ်ကဖယားသခင်ကိုစော်ကားပြီးပြောနေတဲ့လူကိုဖယားအတွက်နာလို့ဖယားဘက်ကမခံနိုင်လို့ထွက်တိုက်တာအဲ့တော့ဒီမှာပြောတယ်ထိုသူတို့နှင့်ဒါဝိဒ်ပြောသည်ကိုအကိုကြီးအေလျာဘကြားလျင်ဒါဝိဒ်ကိုအမျက်ထွက်၍သင်သည်အဘဲကြောင့်ဤရက်သို့လာသည်နီ
ထိုနဲသောသိုးတို့ကိုတောတွင်အဘယ်သူလက်၌အပ်ခဲ့သနည်းတင့်မာနကြီးခြင်းတင့်စိတ်နှလုံးစိုးညစ်ခြင်းကိုငါသိ၏စစ်ပွဲကိုကြည့်ရှုခြင်းကသာလာပြီဟုဆို၏ဒါဝိဒ်ကလည်းကျွန်ုပ်သည်အဘယ်အမှုကိုပြုမိသနည်းယခုပြောเสียအကြောင်းမရှိလို့ဆိုသောနောက်အခြားသောသူတို့ထံသို့လှည့်၍ယမန်ကဲ့သို့မေးမြန်းလျင်ထိုသူတို့သည်ရှေ့နည်းအတူပြန်ပြောကြ၏ဒါဝိဒ်တိုက်မယ်လို့ပြောတဲ့အခါအကိုတွေကမထောက်ခံဘူးကိုတွေကမထောက်ခံဘူးတခြားလူတွေကလည်းမဖြစ်နိုင်ဘူးလို့ယူဆတယ်ဆိုစဉ်းစားကြည့်ရင်လည်းအခြေအနေကဘလို့မှမဖြစ်နိုင်ဘူးလေတစ်ဖက်မှာဂေါလိယကအကောင်ကြီးအကြီးစစ်တိုက်စားလာတဲ့ကြီးစားစစ်သားသူ့ကိုချမ်းလို့ပြောတယ်ဒါဝိဒ်ကသူ့ကြောင့်သာဒီစစ်တပ်ထဲမှာတော့ပါတာမဟုတ်ဘူးအခုကအကိုတွေကိုမုံလာပူရင်းနဲ့မခံနိုင်လို့တိုက်မှာဆိုတော့အားလုံးကမဖြစ်နိုင်ဘူးဆိုတဲ့စကားပဲပြောတယ်အဲ့တော့လောကကြီးမှာအမြဲတမ်းတစ်စီကိုမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးမဖြစ်နိုင်မတတ်နိုင်မလုံနိုင်ဆိုတဲ့ဒီ minus နော်အနုလက္ခဏာဆန်တဲ့အတွေးခေါ်တွေမကြာခဏတစ်စီကိုတခြားသူတွေစီကရောက်လာနိုင်တယ်အဲ့တော့ဒါဝိဒ်ကဒီနေရာမှာအဲ့ဒီလူတွေဘာပြောလဲဆိုတဲ့လူတွေကအနုလက္ခဏာပြောနေတဲ့စကားတွေကိုလုံးဝဂရုမစိုက်ဘူးအဲ့ဒါတွေကို तू လုံးဝဝန်မခံဘူးအဲ့ဒါတွေကို तू ခေါင်းထဲမှာမထည့်ဘူးသူ့ရဲ့ target သူ့ရဲ့ရည်ရွယ်ချက်ကတိုက်ဖို့ပဲလူတွေရဲ့အမြင်ကိုမေးတော့ဟာဘလို့မှမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးဘယ်လိုနိုင်မှာလဲဟိုနားလည်လို့အောင်ပြောလို့ရှိရင်ကျွန်တော်တို့မြန်မာဘောလုံးအသင်းနဲ့အခုကမ္ဘာဖလားချန်ပီယံပြင်သစ်အသင်းနဲ့ကံမဲ့ပုံစံမျိုးဖြစ်နေတာဘယ်လိုနိုင်မှာလဲငါတို့ကဟုတ်ပါကျွန်တော်တို့မှလည်းနော်ကိုမြန်မာအသင်းဆိုတော့အားမပေးရင်လည်းမဖြစ်နော်အားပေးရဟုတ်ပါဒါပေမဲ့အမြဲတမ်းချူတွေးထားတယ်အေးလေတိတ်အရှုံးကြီးမရှုံးရင်တော်ပါပြီနော်ဆိုတော့ရှုံးမယ်ဆိုတော့ချိန်နေတယ်ရှုံးမယ်ဆိုတော့ချိန်နေတယ်ဒါပေမဲ့အများကြီးဂိုးတိတ်မပြိုင်တော်ပြီဆိုတော့အဲ့တော့ဒီမြန်မာဘောလုံးသင်းကဘယ်လိုလုပ်ကမ္ဘာချန်ပြင်သစ်သင်းကိုကံမလဲကံမယ်ပြောလို့ရှိရင်ကျွန်တော်လည်းပြောမင်းတို့တော့ရှက်ကွဲမယ်ဟိုကမင်းတို့တိုင်းတိုင်းရှူမှာအဲ့လိုပဲပြောမှာဟိုအတော့လက္ခဏာဘယ်လိုဖြစ်နိုင်ပါလဲဆိုတော့ဒီတိုင်းပဲပြောမှာပဲအခုဒါဝိဒ်ကလည်းလူတွေကလည်းဒါဝိဒ်ကိုဒီတိုင်းပဲပြောတာမင်းမနိုင်နိုင်ဘူးနော်ဒါဝိဒ်ကတော့တိုက်မယ်ဘာဖြစ်လို့တိုက်မှာလဲသူနဲ့အတူရှိတဲ့ဖယားဂေါလိယတ်ထဲကြီးတယ်ဆိုတာသူသဘောပေါက်လို့တိုက်တာဖြစ်တယ်အဲ့တော့အောက်မှာကြည့်တဲ့အခါရှောလူစီရောက်တော့လေရှောလူဘီယံလည်းဒီတိုင်းပဲပြောတယ်ရှောလူကတင်းဒီထိုဖိလိတိလူကိုသွား၍မတိုက်နိုင်တင်းဒီနုပြိုသောသူဖြစ်ထိုသူသည်ပြိုသောအရွယ်မှစ၍စစ်သူရဲ့ဖြစ်ခဲ့ပြီဟုဒါဝိဒ်အားဆိုတော့ဆိုတော့ရှောလူစီရောက်တော့လေဟာမင်းမဖြစ်နိုင်ဘူးမင်းချတိတ်ပဲတဲ့ဟိုကောင်ကြီးဟာတဲ့ဂေါလိယတ်ကြီးကမင်းအရွယ်ရဲ့စစ်တိုက်စားလာတာအခုဒီကောင်ချမင်းဘလို့မှမနိုင်နိုင်ဘူးဒါပေမဲ့အဲ့ဒီမှာဒါဝိဒ်ပြန်ပြောတဲ့စကားဘာပြောလဲဆိုတော့ဒါဝိဒ်ကကိုရောချွန်ဒီအဘဤသိုးတို့ကိုထိန်းချောင်းစဉ်အခါရှင်သေးနှင့်ဝန်ဒီလာ၍တိုးတငယ်ကိုတိုးစုတဲ့ကကြိုက်ချီပါ၏ကျွန်တော်လိုက်၍တတ်သဖြင့်တိုးတငယ်ကိုသူ့ပါဇက်ထဲကနှုတ်ပါ၏ဝန်ဒီကျွန်တော်ကိုပြန်၍ကြိုက်သောအခါဝန်ဤမုတ်စိတ်ကိုကန်၍ရိုက်တတ်ပါ၏ကိုရောချွန်ဒီရှင်သေးနှင့်ဝန်နှစ်ကောင်လုံးကိုတတ်ပါ၏ထိုအရေးပြားလှီးခြင်းကိုမခံသောထိုဖိလိတိလူသည်အသက်ရှင်တော်မူသောဖျားသခင်၏ဘူချီတို့ကိုကျင်းပါသောကြောင့်ထိုအကောင်တကောင်ကဲ့သို့ဖြစ်ပါလိမ့်မည်ရှင်သေးနှင့်ဝန်လက်မှကျွန်တော်ကိုကယ်နှုတ်တော်မူသောထာဝရဘုရားသည်ထိုဖိလိတိလူလက်မှကယ်နှုတ်တော်မူလိမ့်မည်ဟာလေလုယာအာမင်ဒါဝိဒ်ကကျွန်တော်တိုးထဲမှာတိုးချောင်းနေတဲ့အချိန်တုန်းကဒါသူ့ရဲ့လွန်ခဲ့တဲ့အချိန်ကြံခဲ့တဲ့အတိတ်ကိုသူပြန်ပြောတာရှင်သေးတွေဝုံဝင်နေအန်ဒီရရှိတယ်တဲ့တိုးထဲမှာကျွန်တော်တိုးချောင်းနေတဲ့အချိန်တုန်းကအဲ့ဒီရှင်သေးတွေဝုံဝင်နေလက်ကနေဖယားကျွန်တော်ကိုကယ်နှုတ်တယ်ဟာလေလုယာအဲ့ဒီဖယားကပဲတဲ့အခုဂေါလိယတ်ရဲ့လက်ကနေလေကျွန်တော်ကိုကယ်နှုတ်မယ်အာမင်ဒီနေ့ကျွန်တော်တို့ရဲ့အသက်တာကိုပြန်စဉ်းစားကြည့်အောင်ဒီကနေ့ထိအောင်ပို့ဆောင်လာတဲ့ဘုရားကကျွန်တော်တို့ရဲ့ရှေ့လာမယ့်အနာဂတ်မှာလည်းပို့ဆောင်မယ့်ဘုရားဖြစ်တယ်ဒီနေ့ထိအောင်ကောင်းချီးပေးလာတဲ့ဘုရားကရှေ့အနာဂတ်မှာလည်းကောင်းချီးပေးမယ့်ဘုရားဖြစ်တယ်
ဒီနေ့ထီအောင်တင့်ကိုလမ်းပြတယ်၊ကွယ်ကားတယ်၊စောင့်ထိန်ပေးတယ်၊ပို့ဆောင်တယ်၊သွန်သင်တယ်။အဲ့ဒီဖခင်ကရှေ့အနာဂတ်မှာလေဒီအတိုင်းပဲယေရှုခရစ်သည်မနေ့နေ့နောင်ကာလမပြောင်းလဲသောဖခင်ဖြစ်တယ်။ဟာလေလုယာ။အာမင်။ကျွန်တော်ကရှေ့လာမဲ့စနေနေ့ဆိုရင်ကျွန်တော်အသက်55နှစ်ပြည့်။ဒါကြောင့်အမြဲတမ်းမွေးနေ့ဒီနီးလာတဲ့အချိန်တိုင်းမှာကိုယ့်ရဲ့ဖြတ်တန်းလာတဲ့အချိန်ဓာတ်ကြီးတွေကိုကြံခဲ့တဲ့နေ့ရက်ကာလတွေကိုဟုတ်လားပြန်ပြီးတော့ဆင်ခြင်တဲ့အခါဖခင်ရဲ့လက်တော်တွေဘုန်းတော်တွေတကူတော်တွေဖခင်ပို့ဆောင်လာခြင်းတွေကိုအများကြီးမြင်ရတယ်။အဲ့တော့ဒါဝိဒ်ကလည်းသူ့ရဲ့အတိတ်မှာကြံခဲ့တဲ့အချိန်တွေမှာဖခင်ပို့ဆောင်လာတွေကိုပြန်ပြီးတော့ဆင်ခြင်တဲ့အခါဒီဂေါလိယကိုရင်ဆိုင်မှုအတွက်အင်အားဖြစ်လာတယ်။အဲ့တော့ဒီနေ့သင်ရဲ့သက်တာမှာလည်းဒီအတိုင်းပဲဒီနေ့ထိပို့ဆောင်လာတဲ့ဖခင်မနက်ဖြန်လေဒီဖခင်သင်ကိုဆက်ပို့ဆောင်အောင်ပါအာမင်ဒီနေ့ထိသင်ကိုကိုယ်ကစောင့်ရှောက်ကောင်းချီးပေးလာတဲ့ဖခင်မနက်ဖြန်လေဒီဖခင်ကသင်ကိုကိုယ်ကစောင့်ရှောက်ကောင်းချီးပေးအောင်ပါဟာလေလုယာအာမင်အဲ့တော့ပြန်စဉ်းစားကြည့်ပါသင်ရဲ့သက်တာထဲမှာဖခင်မဆာခဲ့တာတွေမရှိဘူးလားဖခင်ကိုယ်ကာခဲ့တာတွေမရှိဘူးလားဖခင်ကောင်းချီးပေးခဲ့တာတွေမရှိဘူးလားဖခင်စောင့်ရှောက်ခဲ့တာတွေမရှိဘူးလားရှိတာပေါ့ကျွန်တော်အားလုံးမှာရှိတာပေါ့ဒါဆိုရင်သင်ရှေ့မှာရင်ဆိုင်မဲ့အရာတွေအတွက်သင်ဘာလို့စိုးရိမ်နေတာလဲသင်ကိုဒီပို့ဆောင်လာတဲ့ဖေကဒီနေ့အထိပဲပို့ဆောင်မှာမဟုတ်ဘူးလေမနေ့ဖန်လေဒီဖေကဆက်ပြီးပို့ဆောင်မှာဒါဆိုရင်သင်ဘာလို့စိုးရိမ်နေတာလဲဘာတွေကိုကြောက်နေတာလဲဘာတွေကိုရင်မဆိုင်ရဲဘူးဖြစ်နေတာလဲဒါဝိဒ်ကတော့ရိုးရိုးလေးပဲသူ့ရဲ့အတိတ်ကိုပြန်ကြည့်တဲ့အခါရှေ့မှာရင်ဆိုင်ရမယ်ဂေါလိယနဲ့ရင်ဆိုင်ရမယ်တိုက်ပွဲတွေသူ့အတွင်းထဲမှာခွန်အားဖြစ်တယ်သူယုံကြည်တာရိုးရိုးလေးဒီဖယားပဲဂေါလိယလက်ကကင်လို့ပဲအာမင်အဲ့တော့ after covid အလွန်မှာကျွန်တော်တို့တွေ့ရမယ်ရင်ဆိုင်ရမယ်စိန်ခေါ်မှုအသစ်တွေလူမှုနေထိုင်မှုအပြောင်းအလဲအသစ်တွေစီးပွားရေးနဲ့ပတ်သက်တဲ့လောက်ရမယ်ပုံစံအသစ်တွေကိုယ်ွယ်ခြင်းနဲ့ဆိုင်လို့ပြုပြင်ရမယ်စီမင်းစည်းကမ်းအသစ်တွေအကုန်လုံးတွေကျွန်တော်ရင်ဆိုင်မယ်ခက်ခဲခြင်းတွေရှိနိုင်တယ်ပြဿနာတွေရှိနိုင်တယ်စိန်ခေါ်မှုတွေရှိအဲ့ဒီအရာတွေအားလုံးထဲမှာဒီဖယားကပဲသင်ကိုဆက်ပြီးပို့ဆောင်မှာဖြစ်တယ်ဟာလေလုယာအဲ့တော့ရှောလူတဲ့ရှောလူဒီလေဒါဝိဒ်ကိုမိမိအဝတ်နှင့်ဝတ်ဆင်သဖြင့်သူ၏ကောင်းပေါ်မှာကြေးဝါခမောက်လုံးကိုတင်၍တန်ချက်အင်ကြီးကိုလည်းဝတ်စေ၏ဒါဝိဒ်သည်ဓာတ်တော်ကိုအဝတ်တော်မှာစီး၍သွားမည်ဟုအားထုတ်တော်လဲထိုလက်နက်များကိုမစုံစမ်းသေးတို့ဖြစ်၍ဒါဝိဒ်ကဤလက်နက်တို့နှင့်ကျွန်တော်မသွားနိုင်ပါမစုံစမ်းပါသေးဟုရှောလူအားလျှောက်၍ချွတ်ပြန်လေ၏အဲ့တော့ကိုကတိုက်ဖို့ဖြစ်လာပြီဆိုတော့ဒါဝိဒ်ကတိုးချောင်းရင်းနဲ့လာတာလေတိုးချောင်းကပုံစံလေးနဲ့လာတာအဲ့တော့ခုကဟိုဘက်ကဂေါလိယကစိန်ခေါ်ထားတာဟေးမင်းတို့ဘက်ကသူရဲကောင်းတစ်ယောက်ထွက်လာခဲ့ငါနဲ့တစ်ယောက်ချင်းချမယ်ငါရှုံးသွားရင်ငါတို့ကမင်းတို့စီမှာကျွန်းခမ်းမယ်မင်းတို့လူရှုံးရင်မင်းတို့တွေကငါတို့စီမှာကျွန်းခမ်းဆိုတော့ဒါရှေးတုန်းကတစ်ယောက်ချင်းတိုက်ကြတယ်နော်တိုက်ပွဲတွေက1 by 1သူရဲကောင်းနှစ်ယောက်ဟိုဘက်ကတစ်ယောက်ထွက်ဒီဘက်တစ်ယောက်ထွက်တိုက်နော်ဒီနေ့လည်းအဲ့လိုတိုက်ရင်တော့မစိုးဘူးနော်အသေးပြောင်းနေတာပေါ့ဟုတ်လားမင်းတို့ဘက်ကသူရဲကောင်းတစ်ယောက်ထုတ်ငါတို့ဘက်ကသူရဲကောင်းကဲနှစ်ယောက်တိုက်လိုက်ကြဟုတ်လားဒါမှမဟုတ်လည်းဟိုဘက်ကမင်းတို့ဘက်ကဘူချိုတစ်ယောက်ဒီဘက်ကဘူချိုနဲ့တစ်ယောက်ချင်းချအဖီးနော်အဲ့လိုဆိုအသေးပြောင်းနေတာပေါ့အများကြီးမသိဘူးဒါပေမဲ့ဒီဟာတမန်ကျမ်းစာမှာတကယ်ကြည့်ရင်ဒါသခင်ယေရှုနဲ့စာတန်နဲ့ဆိုကားတိုင်းမှာခရစ်တော်အောင်ပွဲခံတဲ့အခါစာတန်ရှုံးသွားတယ်ဆိုတဲ့အရာကိုလည်းဒါဝိညာဉ်ရေးပုံဆောင်ပါတယ်ဒါပေါ့အဲ့တော့ဒီမှာတိုက်ရမယ်လို့ဖြစ်လာတဲ့အခါဒါဝိဒ်ကတိုးချောင်းသားပုံစံဖြစ်နေလို့ရှောလူဟာသူစစ်တိုင်ရင်ဝတ်တဲ့စစ်ဝတ်တစားတွေဝတ်ပေးတာအဲ့တော့မှထွက်သွားရင်စစ်သားပုံပေါက်မှာပေါ့6ဝတ်တစားနဲ့ဒါဝိဒ်ကကျတော့အဲ့ဒါတွေဝတ်ကြည့်ပြီးတော့အဆင်မပြေဘူးနော်အဲ့ဒါပြန်ချွတ်ထားခဲ့ရှောလူကတော့ငါတို့ဘက်ကသူရဲကောင်းတယောက်လာမယ်ဟေ့ဂေါလိယမင်းကရပောင်း40ရှိသူရဲကောင်းထွက်လာခဲ့တိုက်မယ်စိန်ခေါ်နေတာအခုလာမယ်ဆိုတော့ဒီစစ်သူရဲပုံစံမျိုးလေးနဲ့ဒါဝိဒ်ကိုလွှတ်လိုက်ချင်တာဒါဝိဒ်ကအဲ့ဒီလိုမျိုးဟန်ဆောင်ပြီးမသွားချင်ဘူးမကြာခဏလောကကြီးထဲမှာကျွန်တော်တို့ကဟန်ဆောင်ပြီးတော့နေချင်တယ်နော်ဟန်ဆောင်ပြီးအသက်ရှင်ချင်တယ်မတတ်ဖဲနဲ့တတ်တယ်လို့မသိဘဲနဲ့သိတယ်လို့မရှိဘဲနဲ့ရှိတယ်လို့နော်
ဟန်ဆောင်ပြီးတော့မှလူတွေအသက်ရှင်နေတယ်ဒါဝိဒ်ကအဲ့ဒီလိုဟန်ဆောင်ခြင်းစိတ်မရှိဘူးသူအရှိအတိုင်းသွားတယ်အရှိတိုင်းသွားတယ်အောက်မှာကြည့်တဲ့အခါဒီလိုပြောတယ်ဆက်ဖတ်တဲ့အခါတဖန်မိမိတောင်ဝေးကိုကင်လျက်ချောသောကြောက်ငါးလုံးကိုချောင်းထဲကရွေး၍တိုးဒိန်တစားဒီဟုသောလွယ်အိမ်၌ထည့်ပြီးမှလောက်လွဲကိုလည်းကင်၍ဖိလိတိလူရှိရာသို့ချင်းလေ၏ကိုနာလုံးက6ဝိတစားတွေစစ်တိုင်ရင်ဝတ်တဲ့ဝတ်စားတွေအကုန်လုံးပြန်ချွတ်ခဲ့ပြီးတော့မှသူ့ရဲ့လောက်လွဲလေးနဲ့ကြောက်ခဲလေးနဲ့တိုးဒိန်ဝတ်စားလေးနဲ့သူကြောက်ခဲထည့်တဲ့လွယ်အိမ်ကလေးနဲ့ဒါလေးနဲ့ပဲထွက်သွားတာအဲ့တော့ဟိုဘက်ကချိလိုက်ရင်ကိုဟာငါမင်းတို့ဘက်ကစစ်သူရဲကောင်းတယောက်ထွက်လာခဲ့တိုက်မယ်လို့ခေါ်ထားတာလေအခုကမင်းတို့ကဘာလဲကွာဓားလည်းမပါလှန်လည်းမပါကမြောက်က6ကိုဘာကိစ္စလွတ်လိုက်တာလဲဆိုတဲ့အမြင်ဖြစ်သွားတယ်ဒါပေမဲ့ဒါဝိဒ်ကသူ့ရှိတဲ့အခြေအနေအတိုင်းထွက်သွားတယ်ပြောချင်တာလောကကြီးထဲမှာတင့်ရဲ့အခြေအနေမှန်တိုင်းအရှိအတိုင်းအသက်ရှင်ဟန်ဆောင်ပြီးတော့လိန်ညာပြီးတော့ဖုံးကွယ်ပြီးတော့လှည့်စားပြီးတော့အသက်ရှင်နေဆိုတာရေရှည်မခံဘူးရေရှည်မခံဘူးတင်အသက်တာတစ်လျှောက်လုံးမှာသွားဖို့ရန်တင်ကတင်ရဲ့အဖြစ်မှန်အရှိမှန်အခြေအနေမှန်တိုင်းသွားဖို့လိုတယ်အဲ့တော့တင်မှာလောကကြီးကိုထဲမှာတင်ထွက်သွားတဲ့အခါဝင်သွားတဲ့အခါလောကကြီးထဲတင်ဝင်သွားတဲ့အခါလောက်လွဲနဲ့ကြောက်ခဲလိုမျိုးစီးပွားရေးလုံးမဲ့လူတယောက်မှာအရင်နှီးလေးအနှဲငယ်တင့်မှာပါရင်ပါနိုင်တယ်အဲ့ဒီရှိတဲ့အရင်နှီးနဲ့ပဲလို့မရှိတာကိုရှိရန်ဆောင်ပြီးမလုပ်နဲ့ဥပမာသင်လောကကြီးထဲမှာအလုပ်လုပ်ဖို့သွားတယ်တင်ရထားတဲ့တာမန်ပွဲလေးလို့နင်ဒီပွဲလေးပဲဟုတ်တယ်ကျွန်တော်ဒီပွဲလေးပဲရတာအဲ့ဒါနဲ့ပဲသွားဒါပေမဲ့ဒါဝိဒ်ကလောက်လွဲနဲ့ကြောက်ခဲလေးယူသွားပြီမဲ့အဓိကသူအားကိုးတာဘုရားသခင်ဖြစ်တယ်အဲ့တော့ယုံကြည်သူရဲ့အသက်တာထဲမှာစီးပွားရေးလောကတွေကိုသင်ကအနည်းငယ်သောအရင်နှီးလေးနဲ့ဝင်သွားတဲ့ယုံကြည်သူဖြစ်နိုင်တယ်။ဒါပေမဲ့သင်ရဲ့ကိုးစားခြင်းကဘုရားသခင်ဖြစ်ရမယ်။သင်သူများတွေနဲ့ရှင်တဲ့အခါသင်ရထားတဲ့ဘွဲ့ကပညာရည်ချင်းကတာမန်ဘွဲ့တာမန်ရည်ချင်းလို့ပြောလို့ရတဲ့အရာလေးဖြစ်နိုင်တယ်။သို့တော့သင်ရဲ့အဓိကကိုးစားခြင်းကဘုရားသခင်ဖြစ်ရမယ်။ဒါဝိဒ်ကဒီလိုပြောတယ်ထာဝရဘုရားသည်ဓာလံအားဖြင့်ကယ်တင်တော်မမူကြောင်းကိုဤပရိသတ်အပေါင်းတို့သည်သိရကြလိမ့်မည်အကြောင်းမူကားထာဝရဘုရားသည်စစ်မှုကိုပိုင်၍ငါတို့လက်သို့အနှံတော်မူမည်ဟုဖိလိတိလူအားဆို၏ဟာလေလုယာအဲ့တော့ဘုရားကတဲ့မင်းရဲ့ဓာရီလှန်နေတဲ့စစ်မှုကိုနိုင်ရတာမဟုတ်ဘူးဆိုတာတဲ့ဘေးမှာရှိတဲ့ပရိသတ်တွေသိရလိမ့်မယ်ပြောစင်တာဒါဝိဒ်ကသူ့ရဲ့အသက်တာထဲမှာဖယားမဆတယ်ဖယားပူဆောင်တယ်ဖယားကွယ်ကာတယ်ဖယားကအောင်မြင်စေတယ်ဆိုတာကိုသူ့အသက်တာနဲ့တခြားလူတွေရှေ့မှာသူတက်တည်ထူမယ်အာမင်အာမင်အဲ့ဒါကြောင့်သူ့ရဲ့အဓိကကိုးစားခြင်းကဓာရီလန်နေမဟုတ်ဘူးဖယားကိုပဲအဲ့တော့သင်မှာပညာရှိနိုင်တယ်သင်မှာငွေကြေးရင်းနှီးရှိနိုင်တယ်သင်မှာမိတ်ဆွေတငယ်ချင်းရှိနိုင်တယ်အဲ့ဒါတွေမမှားဘူးသို့တော့သင်အဓိကကိုးစားသောသူကဘုရားသခင်ပဲဖြစ်ရမယ်ပိုက်ဆံရှိလို့ပိုက်ဆံကိုအားကိုးပြီးတော့အလုပ်လုပ်တယ်ဆိုတာစီးပွားရေးလုပ်တယ်ဆိုတာလူတိုင်းလုပ်တတ်တယ်ပညာရေးအများကြီးတတ်ထားလို့ပညာရည်ချင်းကိုကိုးစားပြီးတော့အလုပ်လုပ်တယ်ဆိုတာလေလူတိုင်းလုပ်တတ်တယ်ဒီနေ့လောကလူတွေမလုပ်တတ်တဲ့အရာကဘာလဲဆိုတော့ဖယားကိုကိုးစားပြီးအသက်ရှင်ခြင်းအဲ့ဒါယုံကြည်သူတွေပဲလုပ်တတ်တယ်အဲ့တော့သင်မှာရှိတဲ့အရာကသူများနဲ့ရှင်ရင်နှိမ့်နေနိုင်တယ်နဲနေနိုင်တယ်အငယ်တဲ့တင်းငယ်တဲ့အရာလေးဖြစ်နေနိုင်တယ်စိတ်မပြတ်နဲ့တင်းဘက်မှာချီးမြတ်တဲ့ဖယားရှိတယ်အဲ့ဒီဖယားကစစ်မှုကိုပိုင်တယ်လို့ပြောတယ်ဟာလေလုယာအဲ့တော့ကျွန်တော်တို့သိပြီးသားဒီပွဲမှာဒါဝိဒ်ကတစ်ချက်ပဲပြစ်တာလောက်လွဲနဲ့တစ်ချက်ပဲပြစ်တာဂေါလိယနှစ်ဖူးမှန်တယ်ဟာလေကလေးတွေ Sunday School တချင်အောင်ရှိသေးတာပဲဂေါလိယကပြောလိုက်တယ်လာဝချက်တိတ်ဒါဝိဒ်ကပြောလိုက်တယ်ဒီမှာလောက်လွဲနော်ဂေါလိယနှစ်ဖူးကြီးကြောက်ခဲစင်ပြီးဖ
boom boom leather be so kali Sunday school ma so jare ha jare ha thabo jareဟုတ်တယ်ကောင်းပြီဒီနေ့သင်ရဲ့သက်တာထဲမှာဖယားကသင်ရဲ့စစ်မှုကိုပိုင်တော်ဖေးရဟာလေလုယာဒါဝိဒ်ကအဲ့ဒီစိတ်ချမှုနဲ့ထွက်တိုက်တာအဲ့ဒီစိတ်ချမှုနဲ့ထွက်တိုက်တာနော်အဲ့တော့တိုက်တဲ့အခါမှာလေဒါဝိဒ်နိုင်သွားတယ်ဘယ်လို့မှလူအနေနဲ့စဉ်းစားရင်ဘယ်လို့မှမဖြစ်နိုင်ဘူးဘယ်လို့မှမနိုင်နိုင်ဘူးဒါပေမဲ့ဒါဝိဒ်နိုင်သွားတယ်ဘသူရဲ့မဆာခြင်းလဲဆိုတော့ဖယားသခင်ရဲ့မဆာခြင်းအဲ့တော့စဉ်းစားကြည့်တဲ့အခါဒါဝိဒ်ထွက်တိုက်တဲ့အခါဖယားမနေနိုင်ဘူးမနေနိုင်ဘူးဒါကြောင့်ဖယားသခင်ရဲ့လက်တော်အဲ့တိုက်ပွဲမှာထင်ရှားတယ်ဒါဝိဒ်နိုင်သွားတယ်အဲ့တော့ဒါဝိဒ်ကဘသူကြောင့်နိုင်တာလဲဆိုရင်ဖယားသခင်ရဲ့မဆာခြင်းကြောင့်နိုင်တာဖြစ်တယ်ဟာလေလုယာအာမင်အဲ့တော့ဒါဝိဒ်ကိုဖယားကအဆုံးရှုံးမခံနိုင်ဘူးအာမင်အာမင်ဘာဖြစ်လို့လဲဆိုတော့ဒီဘက်ဓမ္မရာဆိုပထမဆုံးခန်းကြီး16တီဒါဝိဒ်နဲ့ဂေါလိယနဲ့တိုက်ပွဲအဲ့ဒီမတိုင်ခင်အခန်းကြီး16မှာနော်ဒါဝိဒ်ကိုရှမွေလစီလောင်းပြီးဗိသိက်ပေးထားတယ်ဆိုတဲ့အကြောင်းကျွန်တော်တို့တွေ့ရတယ်ရှောလူကဘုရားသခင်ရှိမှရှောလူကိုဘုရားပယ်ပြီလို့ပြောတယ်အဲ့တော့ရှမွေလကိုသွားယေရှဲအိမ်ကိုသွားပြီးတော့မှဘဲလင်ကယေရှဲအိမ်ကိုသွားယေရှဲသားတွေတယောက်ကိုစီလောင်းပြီးဗိသိက်ပေးရှမွေလကြီးရောက်လာတော့ဒီယေရှဲကသူ့သားကြီးတွေထုတ်ပြတယ်ပထမဆုံးတွေ့ချင်းသားကြီးတွေ့တော့ဟုတ်တော့မယ်ထင်တာဘုရားတားတယ်မဟုတ်ဘူးတဲ့ရှမွေလတဲ့လူကအစင်းတရံကိုကြည့်တယ်တဲ့နော်ထာဝရဘုရားတော့အတွင်းတရံကိုကြည့်တယ်ဆိုတော့တယောက်ကုံတော့9ယောက်ကုံတော့ရှမွေလမေးတယ်ယေရှဲမင်းမှာသားရှိသေးလားတယောက်ချန်သေးတယ်ဘယ်မှာလဲတိုးချောင်းနေတယ်ခေါ်လိုက်တော့ရောက်လာတော့မှအဲ့ဒီဒါဝိဒ်ကိုဗိသိက်ပေးတာဟာလေလုယာပြောရရင်ဒါဝိဒ်ကိုသူ့အဖေကဖယ်ထားတယ်စင်းရဲနဲ့မထည့်ဘူးကြည့်ရတာဒါဝိဒ်က16နှစ်မပြည့်သေးဘူးတင်တယ်ဟိုဒီခေတ်က16နှစ်ပြည့်မှမဲပေးရတာလေနော်ဆိုဒီကိစ္စတော့ဒီကောင်လေးကငယ်သေးတယ်မဲမထည့်ခိုင်းတယ်ကိုဖယ်ထားလိုက်တယ်ဆိုသူ့အဖေကဖယ်ထားတယ်ဘာလို့ဘယင်ခတ်မှုစီလောင်းပြီးဗိသိက်ပြီးမဲ့ကိစ္စမှာဟိုအငယ်ဆုံးကောင်လေးကတော့မဆိုင်မှုထင်တယ်နော်ဆိုပြီးတော့မှလူကဖယ်ထားပြီမဲ့ဖယားရွေးတာအာမင်အဲ့တော့စီလောင်းပြီးဗိသိက်ပြီးတယ်ဖယားကအဲ့ဒီသူဗိသိက်ပြီးထားတဲ့ဒါဝိဒ်ကိုအရှုံးမခံနိုင်ဘူးအာမင်ဒီနေ့တင်နဲ့ကျွန်ုပ်လည်းဒီအတိုင်းပဲဖယားကကျွန်တော်တို့ကိုဗိသိက်ပေးထားတယ်အာမင်တင်နဲ့ကျွန်ုပ်ဟာဖယားဗိသိက်ပေးထားတော်သူဖြစ်တယ်ဟာလေလုယာအာမင်ဒီလိုပြောပါမိတ်ဆွေအကျွန်ုပ်ဒီဗိသိက်ခံရတော်သူဖြစ်တယ်အာမင်အာမင်ရှင်ဘောလူကကိုရိန္သုဩဝါဒစာဒုတိယဆောင်မှာဒီလိုပြောတယ်တင်တို့နှင့်ငါတို့ကိုမင်းဟောငါ့ကိုအရာစကားနဲ့ပြောရင်ရှင်ဘောလူကကျွန်တော်တို့နဲ့သူနဲ့အတူတူပဲတန်းညှိပြီးပြောလိုက်တာမင်းဟောငါ့ကိုတင်တို့နှင့်ငါတို့ကိုခရစ်တော်၌တည်စေ၍ဗိသိက်ပေးတော်သူကဖယားသခင်ပေသည်ဟာလေလုယာအဲ့တော့ဒီနေ့ယုံကြည်သူကိုဖယားဗိသိက်ပေးပြီးသားကျွန်တော်တို့ဟာဗိသိက်ခံရတော်သူတွေဖြစ်တယ်အာမင်မကြာခဏတရားဟောဆရာတွေကမှဗိသိက်ရတဲ့သူတွေလို့ထင်နေတဲ့လူတွေရှိတယ်နော်ချိုးရလဲစင်ဘောနေကြဒီမှာဗိသိက်တွေပေးနေပြီဗိသိက်တွေပေးနေပြီယုံကြည်ခြင်းနဲ့ဖမ်းယူကြပါဆိုပြီးတော့မှအဲ့လိုဗိသိက်ဝင်နေတဲ့နေရာလေးရှိတယ်အဲ့ဒါလွဲတယ်ဓမ္မကျမ်းစာမှာယုံကြည်သူကိုဖယားဗိသိက်ပေးပြီးတာအဲ့တော့ဖယားကသူဗိသိက်ပေးထားတဲ့ဒါဝိဒ်ကိုအရှုံးမခံနိုင်လို့ပဲဒီနေ့ကျွန်တော်တို့ကိုလည်းဖယားအရှုံးမခံနိုင်ဘူးဖယားအရှုံးမခံနိုင်ဘူးအဲ့တော့တင့်ကိုဖယားဗိသိက်ပေးထားတယ်အဲ့ဒါကြောင့်တင့်ကိုဖယားကအဆုံးရှုံးမခံနိုင်ဘူးဟာလေလုယာဒါဝိဒ်ကိုဗိသိက်ပေးထားတဲ့ဖယားကဒါဝိဒ်ကိုအရှုံးမခံနိုင်လို့ပဲဒီနေ့ကျွန်တော်တို့ကိုလည်းဖယားကဗိသိက်ပေးထားတယ်ယုံကြည်သူဆိုတာဗိသိက်ခံရတော်သူတွေဖြစ်တယ်အဲ့ဒီယုံကြည်သူလို့ပြောတဲ့ကျွန်တော်တို့ကိုဖယားကအရှုံးခံနိုင်ဘူးအဲ့တော့တင်းသက်တာမှာလောကကြီးမှာကြီးစွာသောစိန်ခေါ်မှုတွေကိုတင်တွေ့နိုင်တယ်
တင်းထက်အင်အားကြီးတဲ့လူနဲ့တင်းတိုက်ရကောင်းတိုက်ရနိုင်တယ်ရင်ဆိုင်ရကောင်းရင်ဆိုင်ရနိုင်တယ်ဒါပေမဲ့ဖယားကတင်းကိုချမ်ဖြစ်ဖို့ဒါဝိဒ်ကခုနချမ်ဆိုတဲ့ဂေါလိယက်ကိုတိုက်နိုင်ပြီးတော့မှသူကချန်ပီယံဖြစ်သွားတယ်ဒါကြောင့်ဒါဝိဒ်တိုက်ပြီးတဲ့အခါမှာရှောလူထောင်ဒါဝိဒ်အတောင်းဆိုတာတတိုင်းပြည်လုံးကတောင်းဖြတ်ဒါဝိဒ်ကချမ်မယ်ဒါဝိဒ်ကချန်ပီယံမယ်လို့ကြွေးကြော်ပြီးတော့ချီးမွမ်းကြသလိုဒီနေ့ကျွန်တော်တို့ကိုလည်းအဲ့ဒီလိုပဲအောင်ပွဲခံတဲ့ချန်ပီယံတွေဖြစ်ဖို့ဘုရားသခင်လိုရှိတယ်ဟာလေလုယာအာမင်ဒါကြောင့်အခုကျွန်တော်တို့ဒီကိုဗစ်ဖြစ်ပြီးတဲ့ရှေ့လာမယ့်ကာလမှာအပြောင်းလဲတွေစိန်ခေါ်မှုတွေအများကြီးကိုကျွန်တော်တို့တွေကြုံနိုင်တယ်နော်သို့တော့အဲ့ဓာတွေအတွက်စိတ်ပူနေဖို့ကြောက်ရွံ့နေဖို့မဟုတ်ဘူးသင်ကအတူရှိသောဖခင်နဲ့ကြော်ဖြတ်ရင်ဆိုင်အောင်ပွဲခံသွားဖို့ဖြစ်တယ်ဆိုတာကိုနှုတ်ကပတ်တော်အသီးသီးကိုအားပေးလိုပါတယ်နှုတ်ကပတ်တော်ဒီအရောက်စီတိုင်းရဲ့ဝိညာဉ်ရေးရာအတွက်ကောင်းချီးမင်္ဂလာဖြစ်ပါစေအာမင်ဆုတောင်းရအောင်နော်ဘုန်းကြီးတော်မူသောဖခင်အချိန်နာရီအတွက်ယေရှုတင်ပါတယ်ကျွန်တော်တို့နဲ့အတူရှိပြီးတော့မှကျွန်တော်ရဲ့နေ့စဉ်အသက်တာကိုပို့ဆောင်တုံသင်ကောင်းချီးပေးလမ်းပြတော်မူသောဖခင်ကိုရောကိုချီးမွမ်းတယ်ယနေ့ရဲ့နှုတ်ကပတ်တော်သည်ကြားနာခံယူတဲ့သူအရောက်စီတိုင်းရဲ့ဝိညာဉ်ရေးရာနဲ့ဆိုင်တဲ့အကျိုးကိုဖြစ်စေပါကောင်းသောမြေမှာကျိုးကြသောမျိုးစေ့ကဲ့သို့ဖြစ်စေပါနှုတ်ကပတ်တော်ကလွတ်မြောက်ခြင်းတမန်တော်ကလွတ်မြောက်ခြင်းလို့ပြောတဲ့အတိုင်းအသီးသီးတွေအသက်တာထဲမှာရင်ဆိုင်ဖို့ရန်ကြောက်ရွံ့နေတဲ့အရာတွေရဲ့ဖြစ်စည်းမှုအောက်ကနေလွတ်မြောက်တဲ့နှုတ်ကပတ်တော်တမန်တော်ဖြစ်စေပါအသီးသီးနှုတ်ကပတ်တော်ခံယူသောသူများကိုသခင်ယေရှုနာမနဲ့ကောင်းချီးပေးပါ၏ဝိညာဉ်ရေးချမ်းသာရေးစီးပွားရေးအရာခတ်သိမ်းမှာဖခင်ရဲ့လက်တော်ဘုန်းတော်တကူတော်ထင်ရှားခြင်းကိုနေ့ရက်စဉ်တိုင်းတာ၍သိမြင်ခံစားတဲ့ဖခင်သားသမီးတွေဖြစ်စေပါမကြခင်မှာကျွန်တော်တို့ရဲ့အသင်းတော်ရဲ့စုဝေးခြင်းကိုးကွယ်ခြင်းတွေပြန်လည်အစပြုဖို့အတွက်လည်းကျွန်တော်တို့ဆုတောင်းပါတယ်ကိုရောရဲ့အချိန်နာရီကိုရောရဲ့အခွင့်ပေးခြင်းတွေမှာကျွန်တော်ပြန်လည်စုယုံပြီးတော့မှကိုးကွယ်ခြင်းဝတ်ကိုပြုရပါမည်ကြောင်းလည်းကိုရောထံမှာဆုတောင်းပါတယ်လောလောဆယ်ကျွန်တော်ရှိတဲ့အချိန်တွေမှာဒီလို online တွေကနေနှုတ်ကပတ်တော်တွေလေ့လာဆင်ခြင်ရခြင်းကိုးကွယ်နေရခြင်းတွေအတွက်လည်းယေရှုတင်တယ်အသီးသီးရှိတဲ့နေရာရောက်တဲ့အရာမှာဖခင်ဘုန်းတော်ထင်ရှားတဲ့ယုံကြည်သူတွေဖြစ်နေရှိစေပါကိုရောကကျွန်တော်တို့ကိုအတူရှိနေပြီးတော့နေ့စဉ်အသက်တာကိုခိုင်ခန့်စေတဲ့ခွန်အားပေးတဲ့ရင်ဆိုင်မဲ့အရာခတ်သိမ်းတွေမှာဖခင်ကတကူနဲ့အစွမ်းနဲ့ကျွန်တော်တို့ကြော်ဖြတ်အောင်ပွဲခံစေတဲ့အတွက်ယေရှုတင်ပါတယ်ယေရှုတော်ကြီးပါသည်ဝန်ခံလျက်သခင်ယေရှုခရစ်တော်နာမ၌အသီးသီးတွေအသက်တာများအတွက်ဆုတောင်းပေးပါ၏အဖမြတ်စွာသောဘုရားရှင်အာမင်